အကောင်ပြီးသွားပြီလေပြီးသွား29ကားလေးစကားတဲ့ဟိုကြီးညာထားပါလေအဲ့29ကားကိုပဲအခုသူတို့အမှတ်တွေပေးနေပါသူကအဲ့ဒါဖွင့်ဖို့မှာ3ဦးလေဥက္ခရာရဲ့နိုင်ကာကြီးရဲ့သူတို့ရှစ်လွာကောင်းဆောင်ရှစ်ယောက်ထဲကဒါအဖွဲ့ကောင်းဆောင်ရဲ့သူတို့3ဦးကထိမ့်သိမ့်သွားပြီးခဲ့တဲ့နှစ်ကလို့လက်ရင်းနဲ့ရေးထားတဲ့အဲ့ဒါလည်းမပေါက်ဖို့ကတော်တော်လေးအရေးကြီးတယ်။အားကြောင့်မလို့စာရွက်တရွက်ထဲမှာပဲအကုန်လုံးရမယ့်စုတွေပေါင်းရေးထားတာမျိုးတွေလည်းမလုပ်ဖို့တော့တတိထားမှဖြစ်မယ်။တန်းနေတော့စာရည်လေးတွေခွဲထားပြီးတော့ဘလို့မှမပေါက်နိုင်တော့ပေါ့။အဲ့တော့ကောလာလှပါ။ဘလို့လို့ပေါက်ကြမှာအခုမှစာရည်တွေတောင်ပြန်မရသေးဘူး။အခုမှဒိုင်းတွေကဒိုင်း24ယောက်ကအမှတ်တွေအကျိတ်နဲ့ရေးတော့စဉ်းစားတော့နော်ဒီမတ်လလေလောက်မှာသူ site တွေပြောင်းရမှာအဲ့ဒီတော့မှ तू ကဟိုရွေးချယ်ရမှာလေအဲ့ဒါတော့မှ3ယောက်ပဲတည်မှာဒီအစီယုံကလူတွေလည်းမသိဘူးအကယ်ပြတ်တွေလည်းမသိနိုင်ဘူးရွှေကျုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမြန်မာနိုင်ငံရုပ်ရှင် CEO အနေနဲ့ကတော့နားလည်လို့မဟုတ်ပါဘူးဒါကဒါရိုက်တာကိုမျိုးမင်းတို့ရင်းနှီးပြတို့ကလာပြီးတော့ညှိနှိုင်းတဲ့အတွက်ကြောင့်ပြီးတော့ကျွန်တော်တို့ကလည်းစည်ရနာနဲ့ပါခလေးတွေကရွှေကျုံခလေးတွေကပါပဲပြပြမင်းသားမင်းမီးလေးတွေဖြစ်နိုင်တယ်ဆိုပြီးကျွန်တော်တို့ဒီအစည်းအရုံးနေနဲ့ခွင့်ပြုလိုက်တာပါဒါဗိုလ်တင်စနစ်တို့ပါတို့အဲ့ဒါတွေကတော့ကျွန်တော်တို့လက်သိနားလဲတဲ့ဝူဟန်ကကြောက်ပြီးမြန်မာနိုင်ငံကိုမလာပါစေနဲ့လို့ပဲဆူတောင်းပါတယ်ပါပဲပဲကျွန်တော်တို့နိုင်ငံကလည်းကြည့်ရတာတော့မြောင်းပုတ်တွေပါနေတဲ့သူတို့ကြောက်ပုံတော့ရပါတယ်နော်မြောင်းပုတ်တွေနဲ့ခြင်နေနဲ့အကြိုက်ခံထားတာဆိုတော့ကျွန်တော်တို့မြန်မာလူမျိုးတွေကအေးဝူဟန်ဝင်များပြီးနေသလားပေါ့နော်အန်တီဘော်ဒီတွေများအော်တိုအများဖြစ်နေသလားဒီလောက်ငါပြီးနေစားဘာလို့စားနေပေါ့ကျွန်တော်ထင်တယ်ဟိုတချို့ပညာရှင်တွေကတော့ဒါမဖြစ်နိုင်ဘူးလို့ပြောပေမဲ့မဖြစ်နိုင်ဘူးဆိုတာဘာမှမရှိပါဘူးဘာပဲပြောလေနိုင်ငံသားတွေဒီလိုက်အနည်းဆုံး3ရက်လောက်နေဝင်းတော့ရှော့တာပဲဘာပဲကျွန်တော်တို့မြန်မာလူမျိုးတွေကဒီတစ်ချက်နဲ့တော့ကံကောင်းနေထင်ပါတယ်ရွှေမြန်မာတွေဖြစ်နေတာပါအဲ့လိုအဲ့ဒီအချိန်နေကြရင်တော့သိရမှာပေါ့ဟိုပထမခံမှန်းထားတယ်လို့ຫນွေတကယ်ຫນွေကိုလည်းຫນွေရာသီကိုလည်းຍောက်သွားပြီးဒီ virus ကလည်းຫນွေရာသီကိုຈောက်တယ်ဒီ April လာဇန်းလောက်မှာလည်းလုံးဝလည်းမတွေ့တော့ဘူးပါညာဆိုတော့ဒါကျွန်တော်တို့ကကျင်းပသွားလို့ရတယ်တခုတော့ရှိရပါဒီလိုပွဲမျိုးလာပြီး mask တွေနဲ့ဆိုကြတော့လည်းအဲ့အဆင်မပြေဘူးဒီအဝယ်စားတွေနဲ့ mask တွေဘယ်သူမှန်းလည်းမသိဒီပွဲကတည်ရတာဘယ်မင်းသမီးကဘယ်လိုဒီဇိုင်းနဲ့လာတယ်ဘယ်မင်းသားကဘယ်လိုဒီဇိုင်းထားတယ်ရာလဲကြီးကျင်သေးတာ哦အဲ့တော့ mask တွေနဲ့ကြာလဲအဆင်မပြေဘူးကျွန်တော်ထင်ပါတယ် April လဇန်းလောက်မှာကင်းရှင်းနဲ့အဲ့လိုဖြစ်သွားပါသေးလို့ပဲဆူတောင်းပါနေရင်တော့အဲ့ဒီကိစ္စကိုအသေးစိတ်ညှိနှိုင်းရမယ်ထင်ပါတယ်ဘာဖြစ်လို့လဲဆိုအပူချိန်တိုင်းတဲ့ကိရိယာကလည်းတချို့ကိရိယာတွေကမမှန်ဘူးကျွန်တော်တို့ကြားတာတော့တိုင်းလိုက်တဲ့အပေါက်ဝကနေစောင့်တိုင်းနေတာနောက်ပြဆုံးအကုန်လုံးတရားတွေကြီးကြော်နေလို့ဟာမင်းကိုမင်းလည်းပြန်တိုင်းကြည့်ပါဦးဆိုတော့တရားကြော်နေလေသူလည်းဘာလို့ဆက်ကချုပ်ရင်းနေလားဆိုတော့မြန်မာဆိုတော့အဲ့လိုလေးပြဿနာလေးတော့ရှိနေတာပေါ့သူဒီနေ့အကယ်ဒမီကြီးမြန်မာရုပ်ရှင်နှစ်တရာပြည့်အကယ်ဒမီမှုလို့လားမသိတော်တော်နဲ့ကြီးတာပေါ့အကြီးကျယ်ခန်းသားဆိုတာလုပ်မယ်လို့ဆိုင်းပြင်းထားပေမဲ့အခုဆိုရင်မမျော်လင့်တဲ့အန်ဒီရီကဝင်ရောက်လာတာအဲ့တော့အခုမတ်လ April လောက်ကြာရင်လာဇန်လောက်ဆိုရင်ဘလို့ဒီရင်ဆိုင်ရအောင်မလဲမသိဘူးအဲ့တော့ပြည်သက်ကြီးကိုလည်းကျွန်တော်တို့ရုပ်ရှင်အတွက်အကယ်ဒမီအတွက်မြန်မာရုပ်ရှင်နှစ်တရာပြည့်ပွဲအတွက်ဝမ်းဝမ်းဆုတောင်းပေးကြပါအောင်လို့မြတ်တရက်ကျွန်တော်ထင်ပါတယ်အချိန်နဲ့အေးအေးဆေးဆေးဖြစ်နေတယ်ဆိုတော့ဒီအကယ်ဒမီပြည့်ပွဲအကုန်တက်ကြပါလေတက်ကြမှာပါကျွန်တော်တို့ဟိုနှစ်ဆင်ပေါ်ဖြစ်နေတဲ့ပြဿနာတော့လက်မှတ်မရတဲ့ပြဿနာပွဲတက်ခြင်းလို့မတက်ရတဲ့ပြဿနာပဲရှိပါတယ်ဒီပွဲကိုမတက်ခြင်းလို့ဘာညာဆိုတော့သိပြဿနာမရှိပါဘူးလက်မှတ်မရတဲ့ပြဿနာလောက်ပဲရှိပါတယ်လက်မှတ်ပေါ်ဒီနှစ်ဆိုရင်ဘယ်လိုလဲလေးတွေလက်မှတ်ဖို့တော်တော်လေးဟိုစီစဲရမှာပေါ့ဟိုခါတဲ့သူဟိုကစီမင်းစီကန်းလေးရှိပါတယ်ဥမာသူက68ကလေပါတယ်လို့ဦးစားပေးတယ်ပြီးလဲပြီးရောနောက်ဦးစားပေးတဲ့အကယ်ဒမီရပီးသားပြီးတော့နိုင်ကအမှုဆောင်ပြီးတော့အလှော်ပေါ့ရှစ်လွာအဲပူတော်မှာရှစ်လွာသူဟိုကန္နာလိုက်ပေါ့
เสลวมาถ้าว่าเราคงเสียปูเลยตัวเดลวัตยาเราอย่างนั้นไอ้ลูกสนิทคลีดีสิบาเลยมันเราปีเด็ดมาเลยถ้าว่าเรามาเมินนาเมินมีดีบ่ห้องนี้ดีบ่กูจะคุณการเรียนเบาสิ่งของมุ่งเอาเลยหมดแต่แม่ตัวรู้เลยจะนอนเทน่าเราปีเด็ดมาเลยตัวพับลูกจะตัวเลยยุ่งเช่นมาอยู่เลยแต่ช่วงเมินมีดีเลยสิบาอันนี้เรื่องลีลีเลยตู้อัลวาณีเนี่ยเขาเรียกถ้าว่าเราตู้สับปะรดอัลวาการคงเทียร์ยาเรื่องส่วนตู้เทียร์เรื่องมาตู้จงวันมาตู้ปีเดียมาบ่เนาะ